ပြည်အောင်စုဘွားမြန်မာနိုင်ငံသားမိတ်ဆွေများအားလုံးတို့ခင်ဗျာအခု2023ခုနှစ်မေလလယ်ပိုင်းဟာဆိုရင်မြန်မာနိုင်ငံရဲ့တမိုင်းရာစုနှစ်တစ်ခုအတွင်းမှာရာစုနှစ်တစ်ခုကျော်အတွင်းမှာဒုတိယအကြိမ်မြောက်ဖြစ်ပေါ်ပေါက်နေတယ်လို့ဆိုနိုင်မဲ့လွတ်လပ်ရေးအရေးတော်ပုံကြီးဒုတိယကြိမ်မြောက်ဖက်စစ်တော်လှန်ရေးကာလကြီးတနိုင်ငံလုံးမှာဖြစ်ပေါ်နေတဲ့အခြေအနေဖြစ်ပါတယ်။နိုင်ငံတော်ရဲ့အာဏာပြည်သူပိုင်နဲ့ပြည်သူရဲ့အာဏာကိုလက်နက်အားကိုနဲ့အာဓမ္မသိမ့်ပိုက်ဆူမှုဗိုလ်ချနေတဲ့အကြက်ဖက်ဝါဒကျင့်သုံးသူဆရာဇွဲကောင်မင်းအောင်လှိုင်ဦးဆိုင်မဲ့ဖက်စစ်ကျမ်းဖက်အုပ်စုရဲ့လက်နက်နဲ့နိုင်ကျစ်တိုင်းပြည်ကိုဖိနှိပ်အုပ်ချုပ်ဖို့အတင်းသမထလုပ်ဖို့ကြိုးစားနေတာကိုမလိုလားတဲ့ပြည်သူများနဲ့ဒီမိုကရေစီပတ်တော်သားများအားလုံးကတခဲနဲ့နေရာနှံပြားကနီလန်းပေါင်းစုံအသုံးပြုပြီးခုခံတွန်းလှန်ဆန့်ကျင်တိုက်ခိုက်ဖက်စစ်စနစ်ဖက်စစ်ဝါဒကိုမြမအမည်ပေါ်ကအပြီးပြက်ဖျက်ရှားနိုင်ဖို့ကြိုးစားနေတဲ့အချိန်ဖြစ်ပါတယ်ပြီးတော့လေနေပေါင်း90ကျော်ကြာဖြစ်လာခဲ့တဲ့ပြည်တွင်းစစ်ပွဲကြီးလုံးဝအဆုံးသတ်ပြီးပြည်တွင်းငြိမ်းချမ်းရေးကိုအမှန်တကယ်ရရှိနိုင်ဖို့နဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုယ်ပိုင်လွတ်လပ်ခွင့်နဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်နဲ့စတဲ့တိုင်းဒေသမျိုးနွယ်စုအားလုံးနှိရှိလာများမျှော်မှန်းတည်ဆောက်ဖို့ကြိုးစားလာခဲ့တာတွေကောင်းထည်ဖော်ဖို့လည်းနီးကပ်လာတဲ့အချိန်ဖြစ်ပါတယ်တန်တိုးနေရဆိုတော့ဒီထက်လည်းကျွန်တော်မအောင်နိုင်တော့ဘူးဗျာရှိတယ်နဲ့လုပ်တယ်အဲ့တော့ထပ်ပြောရပါမယ်အခုကျွန်တော်ပြောချင်တဲ့ဒီနေ့ညပြောချင်တဲ့အကြောင်းအရာကခေါင်းစဉ်တင်ထားတဲ့အတိုင်းပါပဲစစ်အောင်ရသောအကြောင်းကြီးများဖြစ်ပါတယ်ဒါကိုဘယ်ရနေကိုကားမလဲဆိုရင်အခုဖက်စစ်တပ်ဖြစ်ဓမြတပ်ဖြစ်ပြောင်းသွားပြီဖြစ်တဲ့စစ်တပ်ထဲမှာပဲတမတော်ထဲမှာပဲတင်ပြီးတဲ့အကြောင်းအရာတွေဖြစ်ပါတယ်လက်ရှိပြည်သူကိုဖိနှိပ်အုပ်ချုပ်တပ်ဖြတ်နေတဲ့စစ်ဘိုးတွေတင်ခဲ့တဲ့အကြောင်းအရာတွေပဲဖြစ်ပါတယ်ကျွန်တော်ပြောပြမှာတို့ကြိုသိပြီးသားပါဘာလို့ဆိုတော့တင်တဲ့နေ့မှာဒါကိုပဲတင်ခဲ့တာသို့တော့တင်နှန်းနေမှာဘလို့ပဲတင်ခဲ့တင်ခဲ့ဆက်အောင်ရတော့အကြောင်းကြီးများကဘလို့ပဲရှိရှိတကယ်မကျင်သုံးဘူးတကယ်မကျင်သုံးနိုင်ဘူးဆိုရင်စစ်ရှုံးမှတည်ကြပါတယ်အဲ့တော့ကျွန်တော်အခုရည်ရွယ်ပြီးပြောမယ်ဆက်အောင်ရတော့အကြောင်းကြီးများကတော့အမှန်နဲ့တရားအတွက်နော်တရားမြတ်တော်မူပေါ်ပေါက်လာဖို့အတွက်ဖက်စစ်ဝါဒနဲ့ဆက်အာဏာရှင်ဝါဒကိုမြစ်ပြတ်ဖြိုးဖို့ကြိုးစားနေတယ်ပြည်သူကဝေးတပ်ဖွဲ့ဝင်အားလုံးအတွက်ကိုကျွန်တော်ရည်စူးပြီးတော့ပြောပြမှာဖြစ်ပါတယ်မကြားရဘူးဆိုတော့ကျွန်တော်လည်းကြားရသလားမသိဘူးပြာလို့ဟုတ်ကဲ့အဲ့တော့ဆင့်အောင်တော့အကြောင်းကြီးများရဲ့အဓိကပထမတစ်ချက်ကိုကျွန်တော်ပြောရရင်ရည်ရွယ်ချက်တိကျခံမြဲခြင်းဆိုပါတယ်ကြားပါသလားခင်ဗျာရည်ရွယ်ချက်တိကျခိုင်မြဲခြင်းဖြစ်ပါတယ်အခုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်သားအားလုံးနဲ့တိုင်းရင်းသားလက်နက်ကိုင်တော်လိုင်းတပ်ဖွဲ့များအားလုံးရဲ့ပုံညီမှန်းချက်ဟာဖက်စစ်ဝါဒအမြင့်ပြုခြေမုံဖယ်ရှားရေးနဲ့ Federal Democracy ပြည်တော်စုနိုင်ငံတော်တည်ဆောက်ရေးရည်ရွယ်ချက်အတိအကျရှိပါတယ်ခိုင်မြဲစွာနဲ့အားလုံးယုံကြည်ချက်ပြည့်နဲ့တိုက်ပွဲဝင်နေကြတာဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့ကဲကျွန်တော်တို့ဘက်တော်သားများဘက်ကကျွန်တော်တို့ဘက်တော်သားများဘက်ကရွေးချယ်တိကျခိုင်မြဲမှုရှိတဲ့အတွက်ကြောင့်အောင်ပွဲဆင်နိုင်မှာတော့အသေးချာပဲဖြစ်ပါတယ်။နောက်စစ်အောင်ရသောအကြောင်းကြီးများအမှတ်နှစ်ကစိတ်ဓာတ်ကြံ့ခိုင်ကောင်းမွန်ခြင်းလို့ဆိုပါတယ်။အဲ့တော့လက်ရှိကာကွယ်ဘက်တော်သားတွေနဲ့ဖက်စစ်အကြမ်းဖက်လက်အောက်ခံတပ်ဖြစ်အုံတော်ခံနေတဲ့တဖြုတ်ဖြုတ်ကြဆုံးတည်ဆုံးနေတဲ့အကြမ်းဖက်တပ်ကစိတ်ဓာတ်ဘသူကခိုင်မြဲကောင်းမွန်တယ်လဲဘသူကကြံ့ခိုင်မှန်ကန်တယ်လဲပြီးဘသူကပြည်သူထောက်ခံမှုကြောင့်အရာရာမှာစိတ်ကျေနပ်မှုရနေတယ်လဲအဖြစ်ရှိပြီးသားပါပြည်သူဘက်တော်သားတွေပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကစိတ်ဓာတ်ကြံ့ခိုင်ကောင်းမွန်မှုမှာလုံးဝအသာစီးရနေတာတော့သိကြပါတယ်ဘလောက်ပဲပြင်းပန်းဆင်းရဲကြံတမ်းမှုခက်ခဲမှုလက်နက်ပြည့်စုံမလုံလောက်မှုရိခါချိုးတက်မှုစတာတွေကြုံနေရတဲ့တိုင်အောင်
ကျွန်တော်တို့ပြည်သူ့ကာကွယ်တပ်တမတော်သား PDF သူရဲကောင်းတို့ရဲ့စိတ်တက်ကကြန့်ခိုင်ကောင်းမွန်နေတယ်ဆိုတာသိကြပါတယ်။ဒါကြောင့်အမှန်တရားပဲတော်သား PDF တပ်ဖွဲ့စစ်သားများသာတရားတော်စစ်ဆင်ရဲလို့အောင်ဝဲကိုဆင်နိုင်မှာဖြစ်ပါတယ်။နောက်နံပါတ်3တစ်ချက်ကအင်းအားကိုလိုသလောက်သာစူးစီးအသုံးပြုခြင်းလို့ဆိုပါတယ်။အဲ့တော့လက်ရှိကျွန်တော်တို့နိုင်ငံနေရအနှံ့ပြားမှာမြို့ပြကိုသာခုခံစစ်ဖြစ်အခြေစိုက်ပြီးတော့နေနိုင်တော့တဲ့ဖက်စစ်ကြမ်းဖက်စစ်ကောင်စီကိုမြို့ပြပတ်ပတ်လေကြီးလက်ဒေသအနှံ့ပြားကနေနေရာယူတဖြည်းဖြည်းမြို့ပြကိုဝိုင်းပတ်လာတဲ့မြို့ပြပျောက်ကြားစနစ်တွေနဲ့လိုအပ်တဲ့အင်းအားကိုလိုအပ်လောက်သာအသုံးချတဲ့လိုအပ်တဲ့အင်းအားကိုလိုအပ်လောက်သာအသုံးချတဲ့ဤပြူဟာကြောင့်ကျွန်တော်တို့ PDF တပ်မတော်သားများဖက်ကအောင်ပွဲစင်မှာတည်ကြပါတယ်ခုဆိုရင်ဖက်စစ်ဂျမ်းဖက်တက်ထဲမှာဘလောက်ထိ PUP ရဲ့ဖြစ်လေဆိုတော့အင်းအားကိုလူသလောက်တောင်စူးစီးအသုံးချနိုင်စံသူတို့မရှိတော့ပါဘူးသူတို့ရဲ့ကြီးကြီးရင်ကြောင်းနေမှာလေလေ့ကျင့်ရင်အက်ဒမင်မလုပ်နိုင်တော့ဘူးစစ်စင်ရေကိုကတော့ကတော့ကမျောဗျံပလာနဲ့ထွက်ပြီးအလောင်းတော်ပြန်မရအောင်တဖြုတ်ဖြုတ်တည်နေကြရတယ်သူတို့တွေအင်းအားကိုလူသလောက်စူးစီးအသုံးပြုနိုင်မှုဆိုင်ရင်သူတို့မရှိတော့ဘူးဆိုတဲ့အကြောင်းလေနိုင်ငံတကာကထောက်ပြလာပြီတကယ်တိုက်ခိုက်နိုင်တဲ့စစ်တီအင်းအား9000ကျော်ပဲရှိတော့တယ်လို့တိတိကျကျပြုစုပြီးထုတ်ပြန်လာခဲ့ပြီအဲ့တော့သိကြတယ်အနည်းနဲ့မြင်ရတော့စစ်စည်းကမ်းကျိုးပြက်ကြောယိုးကျိုးသွားတဲ့စစ်တပ်ကြီးကတော့ဖက်စစ်တပ်ကြီးကတော့ပြက်သုံးမှာအမှန်ပါပဲဒါကြောင့်ပြည်သူ့ပတ်တော်သား PDF တူရဲကောင်းတွေအားမလျှော့ပါနဲ့အင်းအားကိုလိုသလောက်သာစူးစီးအသုံးပြုနိုင်ဖို့အတွက်ကိုဗျူဟာကြကြစုဖွဲ့ပါချိတ်ဆက်ပါလိုသလောက်သာသုံးပါမြို့ပြကိုဝင်အပီဝုံးတဲ့အချိန်အတွက်သာအင်းအားကိုအားကုန်အင်ကုန်သုံးဖို့အတွက်ပြင်ဆင်စုဖွဲ့ပါနံပါတ်၄ချက်ကတိုက်စစ်ဆင်နိုင်စွမ်းရှိခြင်းနဲ့အရင်တော့ကျွန်တော်တို့တွေဒါခံစစ်အနေနဲ့ပဲခံခုခံခဲ့ကြရတာပေါ့ဗျာအခုတော့တဖြည်းဖြည်းနဲ့မြို့ပြတွေဒီဝင်ရောက်ပြီးတော့တိုက်ခတ်နိုင်တဲ့အနေအထားတွေเนาะတိုက်စစ်ဆင်နိုင်စွမ်းတွေတိုးမြင့်လာတာကိုကျွန်တော်တို့တွေ့ရပါတယ်နောက်တစ်ချက်ကျတော့လွယ်ကူစွာလှုပ်ရှားနိုင်ခြင်းအဲ့တော့ဖက်စစ်တပ်တွေရဲ့အနေအထားနဲ့ကျွန်တော်တို့ပြည်သူ့ကာကွယ်တပ်တွေရဲ့အနေအထားဘာကွာသလဲဆိုတော့ဖက်စစ်တပ်တွေကနေရာတကာသူတို့ရဲ့တိတာထင်ရှားတဲ့တပ်ရွေတပ်လှုပ်တပ်ဒီအကုန်လုံးကိုပြည်သူကတောက်ထောက်ဆောင်ကြည့်ပြီးတည်နေတယ်။ဘာလို့သူတို့မျိုးပြဟုတ်ပဲခြေကုပ်ယူပြီးတော့အာနာဆူမှုကိုလှုပ်တာဟုတ်ပြည်သူကြားတဲ့သူတို့မသွားရဲတော့မသွားနိုင်တော့အဲသူတို့ဘယ်မှာရှိတယ်ဘယ်ရဲစခန်းမှာဘယ်ကျောင်းမှာဘယ်ဖျားဟုတ်အခြေပြုပြီးတော့ဘယ်မှာဘာသာအုပ်စုရဲ့နေရာမှာအိုကေပုံနဲ့အခြေပြုတယ်အကုန်တည်တယ်။တည်တော့လွယ်ကူစွာလှုပ်ရှားနိုင်စွာသူတို့မှမရှိဘူး။နေရာတိုင်းမှာပြည်သူကစောင့်ကြည့်ပြီးတော့ပြည်ရဲ့ပြည်သူ့ဘက်တော်သားတို့တရင်ပေးဖို့အဆင်သင့်ဖြစ်နေတော့သူတို့ဘယ်သွားတော့မလုံခြုံဘူးအဲ့တော့လွယ်ကူစွာလှုပ်ရှားနိုင်စွမ်းကပြည်သူကြားကပြည်သူသားတွေဖြစ်တဲ့ PDF တီမှာပူပြီးစစ်ကစားနိုင်စွမ်းမြင်သွားတာတွေ့ရတယ်။ဒါကြောင့်မို့စစ်အောင်ရသောအကြောင်းကြီးများထဲမှာ PDF တပ်ဖွဲ့တွေအတွက်အားသာချက်ထပ်တွေ့လာရပြန်ပါတယ်။အဲတောင်းတစ်ချက်ကတော့လုံခြုံမှုရှိခြင်းလို့ဆိုအောင်ပါဘောနော်။ဒီတစ်ချက်မှာတော့ကျွန်တော်တို့ PDF ဒီပြည်သူ့ကာကွယ်တပ်ဖွဲ့မှာတော့အနေချင်းတော့ချုပ်ရင်းချက်ရှိနေပါတယ်။ဒါလည်းဤပညာပိုင်းဆိုင်ရာငွေကြီးအရနောက်တစ်ခါစစ်ပညာစနစ်တကျသင်ကြားတက်မြောက်မှုအနေထားတွေအရပြည်သူဘက်ကထောက်ပံ့မှုကူညီမှုတွေအပြည့်အဝလုံလောက်ပေါ့ငွေကြီးအရပေါ့အရေးခါအရဒီစစ်လက်နက်ပစ္စည်းနဲ့ဆက်သွယ်ရန်နေရာတွေအရလုံခြုံမှုမှာတော့ကျွန်တော်တို့တွေဘက်ကအနှဲငယ်ချုပ်ရင်းချက်ရှိပါတယ်ဒါကြောင့်လည်းပဲ PDF တပ်ဖွဲ့ဝင်စခန်းတွေတိမ့်ခံရတာမျိုးတို့ဘာလို့ဖြစ်လာတာပေါ့ဒီဒါကိုလည်းကျွန်တော်တို့ကသိရှိပြီးတော့လုံခြုံမှုအတွက်ကျွန်တော်တို့အင်ပြီးအားပြီးပြန်လည်ဖြည့်ဆည်းနိုင်အောင်ကြိုးစားကြရမှာဖြစ်ပါတယ်။နောက်တစ်ချက်ကတော့အငိုက်ဖန်းနိုင်ခြင်းတဲ့။အဲ့ဒီဥစ္စာကိုနှစ်ဖက်စလုံးကတော့လောလောဆယ်မှာတူဦးကိုဦးဖက်စစ်ဘက်ကလည်းအငိုက်ဖန်းပြီးတော့ကျွန်တော်တို့ PDF စစ်စခန်းတွေကိုဝင်ရောက်အလင်းငိုက်ယူတိုက်ခိုက်တာမျိုးတွေလုပ်တယ်လို့ကျွန်တော်တို့မျိုးပြပြောက်ကြားနေတဲ့ PDF တပ်တော်သားတွေကလည်းပဲအလင်းငိုက်ဖန်းပြီးတော့သူတို့ရဲ့ခေါင်းကြီးတွေအကြီးကြီးတွေဆိုတဲ့လူတွေဖက်စစ်ဘက်တော်သားတွေကိုချီးမွမ်းတုံ့တင်နေတာတွေ့ရှိရတဲ့ကြောင့်ဘာတပြန်ကြားတပြန်ပါပဲတေချာတာကတော့အတ္တမဝါဒကျင့်သုံးတဲ့ဒုဒုစုကတော့ဗမမြေရောကဗမမြေမှာပါဘယ်တော့မှရရှိမတီးခဲ့ဘူးဆိုတော့တေချာပါတယ်။ဒါကြောင့်ကျွန်တော်တို့ PDF တပ်ဖွဲ့ဝင်တွေအနေနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေအနေနဲ့ဖက်စစ်ချီးမွမ်းတုံ့တွင်ရေး UG အပါအဝင်အားလုံးသောတော်လှန်ရေးဘက်တော်သားတွေအနေနဲ့အငိုက်ဖမ်းနိုင်ခြင်းဆိုတဲ့အချက်ကိုတည်တည်ချာချာအသုံးချနိုင်ဖို့လိုပါတယ်။ဘယ်အရာမှပေါ့ပေါ့ဆဆမလုပ်ဘဲနဲ့တည်တည်ချာချာပြင်ဆင်စီနီးပြွာတွေရေးဆွဲအငိုက်ဖမ်းပြီးလက်တပြတ်တိုက်ခိုက်နိုင်ဖို့ကျွန်တော်တို့ကြိုးစားဖို့လိုပါတယ်
နောက်တစ်ချက်ကျတော့သတင်းစုံစွမ်းရယူခြင်းတဲ့ဒီနေရာမှာကျွန်တော်တို့ကထောက်လိုင်းနီးနီးတီးတွေကျွန်တော်တို့သင်ကြားလေ့လာဖို့လိုတယ်ပြည်သူရဲ့အပြည့်အဝပူးပေါင်းပါဝင်မှုရအောင်ပြည်သူရဲ့ထောက်ခံမှုနဲ့ပြည်သူနဲ့ထောက်လိုင်းပတ်သားတဲ့ကြားမှာဆက်သွယ်မှုဆက်ချောင်းတွေကောင်းစွာတည်ဆောက်နိုင်အောင်ကျွန်တော်တို့ကြိုးစားဖို့လိုပါတယ်သတင်းကိုစုံစွမ်းရယူဖို့ဆိုတဲ့နေရာမှာဒီမိမိပတ်သားတဲ့သတင်းတွေမဟုတ်ဘဲနဲ့သူတို့ချင်းချင်းကြားထဲမှာသူတို့အုပ်စုတွေကြားထဲမှာသူတို့ရဲ့ social media platform တွေမှာသူတို့ပြောနေတဲ့ရင်ဖွင့်နေတဲ့သူတို့ချင်းချင်းကြားထဲမှာစိုက်ဝါပြန်ထည့်နေတဲ့အကြောင်းအရာတွေကိုကျွန်တော်တို့ကမိမိပတ်သားအတွက်ဖိုးတန်သောသတင်းတွေအဖြစ်ပြန်လည်ပြောင်းလဲပြီးအသုံးချနိုင်ဖို့ကြိုးစားဖို့လိုပါတယ်။သတင်းကိုစုံစည်းသမျှစုံလင်အောင်ရဖို့ကြိုးစားဖို့လိုပါတယ်။နောက်တစ်ချက်ကတော့ပြောင်းလဲပြန်လည်ရှိခြင်းနဲ့ပြောင်းလဲပြန်လည်ရှိခြင်းဆိုတဲ့သဘောကတော့ရှင်းပါတယ်။ဘယ်ရောက်မှတရားသည်စစ်ပုံစံမျိုးမထားဘဲနဲ့လိုအပ်ရင်လိုအပ်သလိုပြောင်းလဲစစ်ကစားနိုင်ဖို့ခံစစ်တိုက်စစ်လိုအပ်သလိုမျိုးဖက်စစ်ဂျမ်ဘက်စစ်ကောင်စီရဲ့အယူအလုပ်အတီးအင်းအားသူတို့ရဲ့ပြုပြင်ပြောင်းလဲနိုင်စွမ်းတွေပေါ်မူတည်ပြီးကိုယ်ကလည်းတံပြန်ပြုပြင်ပြောင်းလဲနိုင်စွမ်းတွေပြောင်းလဲပြင်လဲစွမ်းတွေကိုယ့်ဘက်ကတည်ဆောက်ဖို့လိုပါတယ်။အဲနောက်တစ်ချက်ကတော့တော်တော်လေးအရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့လက်ရှိကျွန်တော်တို့ PDF နဲ့တော်လိုင်းရေးပတ်တာပြည်သူ့ကာကွယ်ပတ်တာတွေမှာအခုဆိုရင်အဲဒီစနစ်တကျစုဖွဲ့ထားတဲ့တိုင်းရင်းတွေလည်းရှိသလိုကုတ်နံပါတ်ပဲကြာပြီးတော့လက်နက်မကြသေးဘူးမိမိဘာသာရပ်တည်နေတဲ့တိုင်းရင်းတွေလည်းရှိတယ်။ Local PDF လေးလည်းရှိတယ်။မိမိဘာသာအိုစုဖွဲ့ပြင်ဆင်ထားတဲ့တရားတပ်ဖွဲ့လည်းရှိသေးစသဖြင့်လက်နက်ကင်တော်လန်မှုနီလန်ပေါင်းများစွာနဲ့နိုင်ငံနေရအမြန်အနှံပြားမှာတော်လန်ရေးဒီတိုင်းသားတော်လန်ရေးဆိုတဲ့သူ့အမျိုးမျိုးလိုက်သူစုဖွဲ့တာရှိတယ်။အဲ့လိုမျိုးအများကြီးရှိနေတဲ့အချိန်မှာကျွန်တော်တို့အားလုံးရဲ့ဘုံရန်သူကိုတကယ်ချီးမွမ်းဖို့နော်ကြိုးစားကြမယ်ဆိုရင်တော့ကျွန်တော်တို့အားလုံးကညှိနှိုင်းပူးပေါင်းဆောင်ရွက်ခြင်းဆိုတဲ့နော်စီနီးပြူအောင်မဖြစ်မနေကျွန်တော်တို့အားလုံးကျင့်သုံးနိုင်ဖို့လိုပါတယ်။ရှမ်းပြည်နယ်မှာဖြစ်ဖြစ်ကချင်ပြည်နယ်မှာရခိုင်ပြည်နယ်မှာချင်းပြင်းနေမှာဘယ်နေရာမှာပဲဖြစ်ဖြစ်ပေါ့လေအဲ့ဒီဟာတွေအတွက်ကိုညှိနှိုင်းပူးပေါင်းဆောင်ရွက်ခြင်းဆိုတဲ့စီးနီးလန်းကိုအသုံးပြုနိုင်ဖို့လိုပါတယ်နောက်တစ်ချက်ကတော့အုတ်ချုပ်ထောက်ပံ့မှုကောင်းခြင်းပေါ့ဗျာအုတ်ချုပ်ထောက်ပံ့မှုကောင်းထောက်ပံ့မှုကောင်းခြင်းဆိုတာဘက်မှာတော့အဲဖက်စစ်ဂျမ်ဖက်အုပ်စုဖက်ကတော့အခုချိန်မှာအနေငယ်တာလွန်နေတဲ့အောင်ရှိတယ်နိုင်ငံဘဏ္ဍာတွေခိုးရတာရှိတယ်ပြီးတော့ဘတ်ဂျက်တွေကိုသူတို့တင်းတပိုးယူထားတာရှိတယ်ဒီကြားထဲမှာကြေးရွာတွေဝင်စည်းတိုင်းကြေးရွာလူနေအိမ်တွေရိတ်ကစားတော့ဖွယ်အကုန်လုံးလည်းထပ်ပြီးလူရဲ့ခိုးဝှက်ထားတာလည်းရှိတော့သူတို့ဘက်မှာတော့အုတ်ချုပ်ထုတ်ပတ်မှုတော့ကောင်းနေနေတာပေါ့လေကြည်တဲ့ထုတ်တဲ့စေယုံလေးရှိလက်နဲ့ထုတ်တဲ့စေယုံလေးရှိတယ်ရုရှားတို့တရုတ်တို့ရှိရဝယ်ထားတဲ့လေရင်လေးရှိတယ်အုတ်ချုပ်ထုတ်ပတ်မှုတို့တို့ကောင်းပါဘူးအဲ့တော့ကျွန်တော်တို့ပြည်ရဲ့ပြည်သူကဝေးတက်ခွဲဒီမှာအုတ်ချုပ်ထုတ်ပတ်မှုကောင်းဖို့ပြည်သူကအခုချိန်မှာဒီတိုင်းဤသွားမယ်ဆိုရင်ဒီပွဲကိုကျွန်တော်တို့ပို့ကြသွားမယ်ဆိုရင်တိုင်းပြည်ပို့နာသွားမယ်တိုင်းပြည်နာတဲ့နာတွေထဲမှာကျွန်တော်တို့တူဦးချင်းစီရဲ့ကိုရိုးစီပွားအကျိုးစီပွားတွေနှစ်နာဆုံးရှုံးနာထက်ကလေးတွေလူငယ်တွေပညာသင်ကြားခွင့်ဆုံးရှုံးတာပို့ပြီးတော့ထိခိုက်နေတာဒီကြားထဲမှာပြည်တွင်းစစ်ကြောဖြစ်ပေါ်လာတဲ့ခါရချုပ်တဲ့မှုကျမ်းမာရေးဆုံးရှုံးမှုယိုယွင်းမှုကျန်တဲ့ဒီစစ်ကြောဖြစ်လာတဲ့ trauma တွေပေါ့ဘေးဘီယာ PC တွေစိတ် PC မတော်ကြတွေကလေးတွေမှာတွားပြီးတော့ပူကြလာလေလေနိုင်ငံအနာဂတ်တွေပို့ပြီးစိုးရိမ်နေကြဖြစ်လာလေရှိပါတယ်ဒါကြောင့်မလို့တိုင်းပြည်ပြည်သားနိုင်ငံသားများအားလုံးအထူးသဖြင့်လူလက်တန်းစားနဲ့လူချမ်းသာလူတန်းစားတွေအခုဆိုရင်ဒီနှစ်နှစ်ကျော်ကြာလာပြီဆိုတဲ့အချိန်မှာတိုင်းပြည်နိုင်ငံရဲ့နိုင်ငံရေးအရေးကိုကောင်းကောင်းသိလောက်ပြီးလို့ထင်ပါတယ်။ဖက်စစ်မင်းအောင်လှိုင်အုပ်စုကစီကားတဲ့အခမ်းအနားကြီးတွေငွေပေါင်းကျပ်သိန်းပေါင်းထောင်နဲ့ချီအသုံးခံပြီးတော့ကျင်းပပေးတိုင်းသူ့ရဲ့လုပ်ရည်တွေအောင်မြင်နေတယ်လို့ယူဆလို့မရပါဘူး။စီးပွားရေးလုပ်ငန်းတွေကိုတနည်းတပိုးချပြပြီးငါးပွဲရငါးစားချလုပ်ပြလိုက်လို့အခုတရားမှာနှစ်ခုသုံးခုအောင်မြင်တာကိုစီးပွားရေးအောင်မြင်တယ်လို့ပြောလို့မရပါဘူး။တရုတ်နိုင်ငံကလာပြီးဟိုလမ်းဖောက်မယ်ဟိုစိတ်ဝင်ဆောင်မယ်လို့လာပြီးကြောတက်နားချလုပ်တိုင်းစီးပွားရေးအောင်မြင်လာပြီးအောင်မြင်လာလိမ့်မယ်လို့မျှော်လင့်ယုံကြည်နေလို့မရပါဘူး။သူဒီမဲ့လူချမ်းသာပညာတတ်စီးပွားရေးလုပ်ငန်းရှင်အလွတ်အတိုင်းမှာအခုဆိုရင်လူချင်းမင်းတို့ရဲ့စိတ်ယုံလုံယုံလုပ်ငန်းတွေဒီပုံဒီအခြေအနေတိုင်းချိန်မရွေးပြက်နေတဲ့မိမတန်တဆကောက်ခံတဲ့အခွန်ထင်းတလို့ညှင့်နေတဲ့ဓမြတာတာအုတ်ချူရေးအခုရန်ရာအတီးတီးဒီအောက်မှာတီးတီးနဲ့အခုဆိုရင်ရေထဲမှာဖားလေးတစ်ကောင်ထည့်ပြီးတဖြည်းဖြည်းအပူပေးတယ်လို့မြင်ပဲပူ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 လာတဲ့အခြေအနေကိုခင်ဗျားတို့လူချင်းမင်းတို့သိပြီလို့ထင်ပါတယ်ဒါကြောင့်မို့ကျွန်တော်တို့တော်လိုင်းကြီးကိုအတွန့်ရှေ့ချမှုမဖြစ်စေချင်ဘူး။မြန်မြန်ဆုံးပြီးဖို့ကလူတို့ရဲ့တကုံဝုန်းနဲ့အပီပြင်းတချီတဲ့နဲ့ဝိုင်းယုံဝိုင်းပြီးတော့ကြိုးစားတဲ့အနေအထားတစ်ခုလိုအပ်ပါတယ်။အဲ့ဒါအုတ်ချုပ်ထောက်ပတ်မှုကောင်းခြင်းဆိုတဲ့အစိတ်ပိုင်းမှာလူလက်တန်းစားနဲ့လူချမ်းသာစီးပွားရေးလုပ်ငန်းရှင်တိုင်းဝန်ကခုချိန်မှာပြတ်ပြတ်သားသားပူပေါင်းပါဝင်ကူညီမယ်ဆိုရင်တော့ပွဲသိမ်းတိုက်ပွဲတွေဟာမြန်မာကြာဖြစ်ပြီးအောင်ပွဲအားလုံးရနိုင်မှုရှိပါတယ်။ဒါပေမဲ့နောက်ဆုံးတစ်ချက်ကတော့ရည်လည်းအကြီးဆုံးဖြစ်သလိုပြည်သူ့ကာကွယ်တပ်ဖွဲ့နဲ့တော်လိုင်းအင်အားစုအားလုံးမှာရရှိပြီးတဲ့အချက်လည်းဖြစ်ပါတယ်။ဒါကတော့ပ
ပြည်သူလူထုတရက်လုံးဤထောက်ခံအားပေးကူညီမှုရရှိခြင်းအပြည်သူလူတရက်လုံးဆိုတဲ့အထက်မှာတော့အသိဉာဏ်ဆင်ခြင်လုံးတရားနှိမ်ပါးစွာနဲ့ကိုချင်းစာတရားမရှိဘူးကိုချိုးစည်းဝါတာဗရဏဆိုတဲ့လူအပ်တာသမားတချို့တော့မပါဘူးပေါ့အယိုးရင်းကိုက်နေရရင်ပြီးရောသခင်အားရကျင်ပါဝရင်ပြီးရောငါ့ကိုငါ့အဖငါ့ဆရာကောင်းစားရင်ငါလည်းကောင်းစားလိမ့်မယ်ဆိုတဲ့အယိုးမျောတဲ့လူတန်းစားတရက်တော့မပါဘူးပေါ့ဗျာအကျံတဲ့ပြည်သူလူထုတရက်လုံးကတော့အမှန်တဲ့တရားကိုမြန်နိုးတဲ့ပြည်သူလူထုတရက်လုံးကတော့အာရမနဲ့ဓမ္မကိုခွဲခြားဝေဖန်ပိုင်းခြားနိုင်တဲ့ပြည်သူလူထုတရက်လုံးကတော့မိမိမျိုးဆက်နဲ့နောင်လာတဲ့သားစဉ်မျိုးဆက်ကိုကောင်းစားစေခြင်းနဲ့မျိုးချစ်စိတ်အမှန်ရှိတဲ့တိုင်းပြည်ပြည်သားနိုင်ငံသားများအားလုံးကတော့ညခုနှစ်ကြော်ကြာခဲ့တဲ့ပြည်တွင်းစစ်ကြီးရဲ့ဆိုးကြော့တန်တရားတွေကိုကောင်းစွာနားလည်ပြီးတော့ဒီခေတ်ဒီချိန်မှာပြည်တွင်းစစ်ကြီးရပ်ဆိုင်သွားပြီးတိုင်းသားအလုံးရဲ့အခွင့်အရေးကိုရအောင်ကြိုးစားနိုင်တဲ့ဆိုတဲ့အသည့်တရားရှိတဲ့တိုင်းသားပြည်သူလူထုအားလုံးကတော့ဒီတော်လှန်ရေးကြီးကိုဓမ္မဘက်ကနေပြည်ပသက်တာပူပေါင်းပါဝင်ကူညီကြမှာဖြစ်ပါတယ်။တိုင်းသားဖြစ်လင်ကစားကိုကျိုးစည်းပွားနဲ့စစ်ဗျင်ပရိသတ်တွေနယ်စားတွေလိုအခွင့်ထူးခံခြင်းနဲ့လူတန်းစားတချို့ကတော့တော်လှန်ရေးဘက်မှာပြည်ပသက်တာကိုရက်မှာမဟုတ်ပါဘူး။တော်လှန်ရေးမကြကြအောင် NCA လိုအရာမျိုးနဲ့ဆွဲကစားဖို့အချိန်ဖြုန်းဖို့လုပ်နေတဲ့တကြားအိုတော်လှန်ရေးလှုပ်ရှားသမားကြီးတွေဒီပြည်သူလူထုထဲမှာတော့ပါမှာမဟုတ်ပါဘူး။အဲတော့ကျွန်တော်တို့လူငယ်တွေကတော့ပြက်ပြက်ချင်းချင်းပဲပြောချင်တယ်။တကြီးပြီပြပြသားသားမလုံနိုင်ဘူးဆိုရင်တော်လိုင်းရေဝန်တွေကနားယူလိုက်ပါထွက်လိုက်ကြပါလိုက်ပြီးတော့ကန့်လန့်မတိုက်ပါနဲ့မိမိတို့ရဲ့မအောင်မြင်ခဲ့တဲ့တော်လိုင်းကိုကျွန်တော်လက်ထက်မှာအောင်မြင်အောင်ကြိုးစားခြင်းပါအခွင့်လန်းပေးပါနေရာလူငယ်တွေကိုလွှဲပြောင်းပေးပါကျွန်တော်လက်ထက်မှာဒီတိုင်းပြည်ကြီးငြိမ်းချမ်းသွားအောင်ဒီပြည်တော်စုတစ်ကြီးကိုတိဆောက်သွားနိုင်အောင်လူကြီးမင်းတို့ကဘီကနေပြီးအကြံဉာဏ်ပေးပါကျွန်တော်တို့ကဂရင်မော်ထားတာပလင်မော်ထားတယ်ဆိုတော့ပလင်မော်နေရတယ်လို့မဆန်စားဖို့လိုပါတယ်အေးအေးဆေးဆေးအားယူဖို့အချိန်ကြပါဘီအပဝင်းတင်စကားနဲ့ပြောရရင်အဲလူကြီးဖြစ်ပြီးတော့တိုင်းပြည်အတွက်ထိရောက်တဲ့အရေးတွေကိုမဆွမ်းဆောင်နိုင်တဲ့ပုံကတော်လိုင်းရံဝန်းထဲမှာရှိနေပုံကအားလုံးခုချိန်မှာအားယူပေးပါလူငယ်မျိုးဆက်တွေကိုတာဝန်ပေးပြီးတော့ပြက်ပြက်သားသားထက်ထက်မြင့်မြင့်ရေးရရင်ရင်လှုပ်ခွင့်ပြုပါလို့ကျွန်တော်ကြံပြုချင်ပါတယ်အဲ့တော့ဆင့်အောင်သောအကြောင်းကြီးများကိုကျွန်တော်တို့အကြံပြင်ရှင်းလင်းပြပြီးသွားပြီပြည်သူ့ကာကွယ်ရေးဘက်တော်သားတွေဘက်ကဆင့်အောင်ရသောအကြောင်းကြီးများတွေကအများစုကိုပိုင်းဆိုင်နေကြိုးပမ်းနေတယ်ဆောင်ရွက်နေတာဖြစ်တဲ့တကြောင်မုတ်ချမသွေးအောင်မြင်မှာဖြစ်ပါလေ။ဖက်စစ်အကြံဖက်စစ်ကောင်စီဘက်ကတော့စစ်ရှုံးရတော့အကြောင်းကြီးကများကိုသာဆင်စစ်မပြတ်ဆောင်ရွက်နေတာဖြစ်တဲ့အတွက်ကြောင့်ပြီးကြတဲ့ဘလောက်ကြီးမားတဲ့အင်အားရှိတဲ့ကြွားကြွားဘလောက်ကင်ဆောင်တဲ့လက်နက်ကောင်းတဲ့ဆူဆူဘလောက်ငွေကြီးဖြုံးပြီးနိုင်တယ်လို့ပြောပြောပြီးကြတဲ့ခင်ဗျားတို့အနည်းနဲ့များကြာဆုံးမှဖြစ်တယ်။ဒါကြောင့်မလို့အခုဒီထဲမှာဝင်ပြီးတော့ကြည့်ရှုနေတဲ့ထဲမှာလည်းဖက်စစ်အကြံဖက်စစ်ကောင်စီရဲ့အောက်မှာနေပြီးတော့နော်လက်ပြမလုံးတိတ်ခါလဲယွင်းစာနဲ့တည်ရင်းဆင်းမဲ့ပုံစံတွေလည်းကျွန်တော်မြင်ရပါတယ်တိုးတော်လူကြီးမင်းတို့ကိုအသေးစိုးနဲ့မသေးစေချင်ဘူးနော်နာမည်ကောင်းတဲ့ဒီနိုင်ငံမှာဆက်အသက်ရှင်နိုင်မှုခုချိန်မှာရွေးချယ်ခင်းနေရှိသေးတယ်ပြည်သူဘက်ကိုရက်ပါပြည်သူတယောက်အနေနဲ့ခံစားပါအမှန်နဲ့တရားကိုနားလည်အောင်ကျင့်သုံးပါတင်ပြလိုက်တဲ့စစ်ကြောင်းကြီးများကစစ်တင်ကန်းစာတွေအတိုင်းအပြည့်အဝကြင်ကြံနိုင်ကိုကြိုးစားပါစုံနေတဲ့တစ္ဆာအတိုင်းတည်တံ့အောင်ဆောင်ရွက်ပါပြည်သူတစ္ဆာကိုစောင့်တည်မှာပဲပြောပြီးပြည်သူတတ်ဖို့ကြိုးစားနေတဲ့လူလောက်တိုင်းပြည်ပေါ်တစ္ဆာဖောက်တဲ့လူမရှိဘူးလို့ကျွန်တော်လွန်ခဲ့တဲ့17နှစ်လောက်ကပြောထားတဲ့စကားလေးတွေရှိပါတယ်အဲ့တော့အခုကြည့်နေတဲ့ထဲမှာပြည်သူတစ္ဆာဖောက်နေတဲ့သူတွေတစ္ဆာဖောက်လို့တော့လမ်းများမကြမီမြန်းဖို့ပြည်သူဘက်တော်သားတွေရဲ့အောင်မြင်တဲ့စစ်စခန်းချစ်တက်မှုနှမ်းနိုင်အောင်ပြည်သူအားလုံးဝိုင်းဝန်းကူညီပေးကြပါလို့ကျွန်တော်တောင်းဆိုချင်ပါတယ်တိကျတော့အရေးတော်ကိုမိုးချအောင်မှာဖြစ်ပါတယ်